โอเคสรุปดีนี้ပြောချင်တာတော့ energy KBZ B อ่ะนี่ energy B ကိုကျွန်တော်ဘယ်လိုပြောင်းရမလဲဗောနော်ဆိုတော့အခုသတင်းနေလဲကြားတော့ကြားမှာဗောနော်ကျွန်တော်ရက်ပိုင်းတော့ရှိပြီ KBZ B တွေကိုไลฟ์ပိတ်နေอ่ะဗောနော်အဲ့တော့ဒီဟာ KBZ B မှာနေရက်တဲ့ဟာရက်တဲ့ပုံစံမရှိဘူးဘာဖြစ်လို့လဲဆိုတော့ KBZ B မှာတချို့တွေအပိတ်ခံရတယ်ပြီးတော့ KBZ Banking မှာလည်းတချို့တွေစပြီးတော့အပိတ်ခံနေရတယ်ဆိုတော့ကျွန်တော်ဒီနေ့က NUG Pay နဲ့ပတ်သက်ပြီးတော့ကျွန်တော်ဒီ Telegram ထဲမှာ share လိုက်တယ်ဆိုတော့ကျွန်တော် NUG Pay Crypto ကနေ NUG Pay ကိုပြောင်းတာကျွန်တော်ခွင့်ပြုပေးမယ်ဆိုပြီးတော့ပြောလိုက်တယ်ပြောပြီးသိမ့်မကြောက်ကျွန်တော်စီကိုလည်း KBZ Pay နဲ့အဲ့လိုပြောပြော DMMK တွေယူလို့ရမလားဆိုလာမေးတဲ့လူတချို့ရှိကျွန်တော်တန်တရားရှိတာတော့အဲ့ဒါကိုလူတွေတည်းကမဟုတ်ဘူးကျွန်တော်ထင်တော့ဒါသူတို့ဘက်က mission တစ်ခုအနေနဲ့ live ပိတ်နေရလို့ထင်တယ်အဲ့ဒီခဏတော့ကျွန်တော်အတန်စကားမပြောသေးတဲ့လူတွေကိုကျွန်တော်ခဏလေး mute ထားမယ်နော်အဲဒီဘာကြီးသတိထားမလဲအဲ့ပိုင်းကြီးပြောမယ်ပေါ့နော်အချက်၃ချက်ဒီနေ့ပြောပါမယ်ဆိုတော့တစ်ချက်အနေနဲ့ကျွန်တော်ပြောချင်တာတော့ KBZ B ကိုကမတုံးဘူးဆိုရင်လုံလောက်ပြီလားမဟုတ်ဘူးNow Binance P2P ကနေပြီးတော့ light share ပြီးတော့ဖမ်းနေရတာအဲ့လိုလည်းမဟုတ်သူတို့မှာ task force ရှိရလို့ကျွန်တော်တန်တရားရှိတယ်အဲ့တော့ဒီရှိသမျှနေရာကနေဘလို့ရရပေါ့နော်အဲ့လိုပုံစံမျိုးလုပ်နေရလို့ထင်တယ်ဆိုတော့ဒီ P2P မှာအခုတုံးနေတဲ့လူတချို့ကျွန်တော်နဲ့တည်ရတဲ့လူတချို့မှာဆို KBZ B အပိတ်ခံရတဲ့လူရှိတယ် KBZ Banking အပိတ်ခံရတဲ့လူရှိတယ်ကန်ဆိုးကျင်တော့တယောက်အပိတ်ခံရတဲ့ဒီ KBZ Banking account မှာဆိုရင်3,900လောက် bank account နဲ့မှာရှိတယ်။အဲ2ယောက်အပိတ်ခံရတာဆိုတော့2ယောက်ပေါင်း3,000ကျော်လောက်ရှိတယ်။အဲ့ဟာကအခုချိန်မှာတော့ Sunday trading ကနေဆိုတော့ဘာမှလည်းလုပ်လို့မရဘူးနော်။ဆိုတော့တင်းနာနေတော့ ban နေတော့ပို့ပြီးတော့အဖြေတည်ရမယ်လို့ထင်တယ်။အဓိကတော့ကျွန်တော်ဒီနေရာမှာပြောချင်တာကိုက KBZပေးအပိတ်မခံရလို့ဆိုပြီးတော့ဟိုပေါ့ပေါ့ဆက်ဆက်မနေချင်းစေချင်းဘူးပြီးတော့အထူးသဖြင့်ဒီငွေရောင်းဝယ်လုပ်တဲ့နေရာမှာသူက KBZ အဲ P2P မှာတုံးပြီးတော့ရောင်းဝယ်လုပ်မှာမဟုတ်ဘူးကိုယ့်ရဲ့အဝင်အထွက်များရင်လည်းအပိတ်ခံရတယ်ဥပမာ online shopping လုပ်တယ်ပေါ့ online shopping လုပ်လို့ကိုယ့်ရဲ့KBZ account ထဲမှာအဝင်အထွက်များရင်လည်းအပိတ်ခံရတယ်အဲ့ဒါတော့ online shopping လုပ်တဲ့လူတွေကတော့ကျွန်တော် Facebook တုံးတဲ့လူတွေသိလိမ့်မယ်အဲ့တော့အတိအကဘာဖြစ်နေလဲဆိုတော့အခုကမြန်မာပြည်ကဘန်ထဲမှာအထူးသဖြင့် KBZ ပေါ့နော်ကျန်တဲ့ဘန်နေတော့ကျွန်တော်တည်င်းတော့မကြသေးဘူးဆိုတော့ KBZ ထဲမှာထည့်ထားတဲ့ပတ်စံတွေကစိတ်မချရအောင်ဆိုတော့ KBZ ပေးပဲဖြစ်ဖြစ် KBZ ပဲဖြစ်ဖြစ်နော်ပေးပဲဖြစ်ဖြစ် Banking ပဲဖြစ်ဖြစ်နှစ်ခုလုံးစိတ်မချရအောင်အဲ့ဒါကြီးစပြီးတော့အခုပိတ်တဲ့ဟာကိုလုပ်နေပြီအတိအကကျွန်တော်ထင်တာကျွန်တော်အမြင်ပြောရရင်တော့ဒါကNUG Bank ကိုသွားတဲ့ငွေအလှူငွေလမ်းကြောင်းကိုဖြတ်ချင်တာအဲ့တော့သူတို့ဘက်က energy bag ကိုတွားတယ်မတွားဘူးဆိုတာမသိနိုင်ဘူးလीဒီ bank account နဲ့အဲ့တော့မထူဘူးဟို transaction များရဲ့ဟာတွေအကုန်လုံးပိတ်ချတာဖြစ်ပုံများတယ်အဲ့တော့ကိုကအဲ့ထဲမှာမပါဖို့အတွက်ကတော့နှစ်မျိုးပြင်လို့ရတယ်တစ်မျိုးကတော့ဒီ KBZ ထဲမှာပတ်စံမထားတာရယ်နော်โอเคကိုကရှိခဲ့မယ်ဆိုရင်တော့အဲ့ဒါကို form ပုံစံတစ်ခုပြောင်းတာပေါ့ဆိုတော့ဟိုတလုံးကကျွန်တော်တို့ဒီ energy bag အကြောင်းကိုပြောတော့ကဒီငွေတန်ဖိုးကြတဲ့ဟာကိုကျွန်တော်စပြီးတော့ပြောခဲ့ကြတယ်ဒါဒုတိယတစ်ချက်ပေါ့နော်ဒုတိယတစ်ချက်က NGP Pay ကိုစပြီးတော့ကျွန်တော်သုံးရင်ငွေတန်ဖိုးကတဖြည်းဖြည်းနဲ့ကျနေတာဆိုတော့ဘလို့လို့ NGP Pay မှာငွေတန်ဖိုးကျရဲဆိုတော့ဒေါ်လာဈေးတက်တာကိုပြောတာဆိုတော့ဒေါ်လာဈေးတက်နေတာဆိုတော့ဘလို့လို့ NGP Pay ထဲမှာထည့်ထားတဲ့ DMMK တွေကဟိုဈေးကိုရဲ့ပတ်စံတန်ဖိုးထိန်းနိုင်မလဲပေါ့နော်ဆိုတော့အခုအဲ့ NGP ပေးတဲ့ကိုရောက်တဲ့ DMMK ကဟိုတလောကနေရက်ပိုင်းပေါ့နော်အခုရက်ပိုင်းကိုစပြီးတော့ကြည့်မယ်ဆိုရင်2000ဘယ်လောက်ရှိလဲ2000မဟုတ်ပေါ့ sorry 4200နေစပြီးတော့ပြန်ဆင်းလာတဲ့ဟာဆိုရင်အခုဆို3000ဝင်းချင်ကိုပြန်ရောက်လာအဲ့လိုဆိုရင်တော့ဒီအခြေအနေကနောက်တစ်ခေါက်ပြန်မတက်ခင်အထိကိုယ့်ရဲ့ပတ်စံကိုဟိုပြောင်းထားလို့ရတဲ့အခြေအနေလို့တော့ကျွန်တော်မြင်တယ်အဲ့လိုမျိုးကြလာတဲ့အတွက်လဲစိတ်ဝင်စားတဲ့လူတွေပုံများလာလို့ကျွန်တော်မြင်တယ်ရေရှည်အတွက်ပေါ့နော်ကျွန်တော်ကိုကျွန်တော်ပ
ပြန်ပြီးတော့စဉ်းစားရင်တော့ရေရှည်တော့ DMMK နေနဲ့ထားမလားဆိုတော့ကျွန်တော်တော့မထားဘူးရေတူအတွက်တော့ရမယ်လို့ကျွန်တော်ထင်တယ်ရေတူဆိုတော့လပိုင်းပေါ့ဒါမှမဟုတ်အခု KBZ ပေးထဲမှာရှိနေတဲ့ပတ်စံတွေအဲဘယ်မှာထားရမလဲစဉ်းစားနေတဲ့လူတွေအတွက်ပေါ့ဆို DMMK ကကောင်းကွက်ရှိတယ်ဆိုးကွက်ရှိတယ်ဆိုတော့ခုကောင်းတာကတော့ DMMK ထဲမှာရှိတဲ့ပတ်စံကလုံးဝစိတ်ချရတယ်လင်းဝဆိတ်ချရဆိုအပိုင်ကဘယ်သူမှကိုယ်လာ freeze မှာမဟုတ်ဆိုးတဲ့အကွက်ကတော့နှစ်ခုရှိရတခုကကျတော့ DMMK ရဲ့ wallet က KBZ Pay လို့မဟုတ်ဘူးဒီတိုင်းဖုန်းနံပါတ်လေးနဲ့ချိတ်ထားမဟုတ်ဘူးkey phrase နဲ့သွားတာနော်စက်နှလုံး key နဲ့သွားတာဆိုတော့လုံးရတဲ့ပုံစံကဘယ်လိုလဲဆိုတော့ DMMK wallet ဖွင့်ဖို့ကို agent နေရှိရနေ activation code ဆိုအရင်ဝယ်ရတယ် activation code ဒီဘာနဲ့တူလဲဆိုတော့ password လို့ပေါ့နော် activation codeရင်ဝယ်ရတယ်အကုတ်က16လုံးလားပါလားမသိဘူးเนาะအကောင်ဝယ်ရတယ်ဝယ်ပြီးတော့အဲ့ကုတ်ကိုတုံးပြီးတော့ကိုကကိုယ့်ရဲ့ wallet ကကီး7လုံးကိုယူရတယ်ယူပြီးတော့အဲ့ဒီကီး7လုံးကိုတိန်းထားပြီးတော့ဒါ crypto ကလူဆိုတာတော်တော်ရင်းနှီးနေလောက်ပြီ metamask ဖွင့်တာ ਨੇ ကျွန်တော်တူတူပဲတခုပဲ metamask ကဒီ account activation code မလိုလူတိုင်းဖွင့်လို့ရဆို energy pay ရတော့ဒါ account activation code လိုရပေါ့เนาะဆိုအဲ့ကီး7လုံးရပြီဆိုလို့ရှိရင်ဒါကိုစပြီးတော့တုံးလို့ရဒီနေရာမှာမကောင်းတဲ့အချက်နောက်တစ်ချက်ဘာထက်ထည့်လို့ရသေးလဲဆိုတော့ NUG Pay ကိုအခုကျွန်တော်တို့ဆိုင်နေမှာသွားပြီးတော့ KBZ Pay လို့ဝယ်လို့ရမနေဘူးအဲ့အပိုင်းကိုကျွန်တော်ကဒီ community နဲ့အတူတူပေါင်းပြီးတော့ပုံစံလေးပြောင်းအောင်ဝိုင်းပြီးတော့ကျွန်တော်လုပ်ရင်ပြောင်းမယ်လို့ထင်တယ်အဲ့အတွက်လည်းကျွန်တော်အနေနဲ့ကူညီပေးလို့ရတာကူညီပေးနိုင်တာနှစ်ခုလောက်ရှိတယ်ဆိုတော့အဲ့ဒါကဘာလဲဆိုတော့တင်းချက်ကတော့ဒီ energy pay activation ကိုအခုလောလောဆယ် energy pay ကandroid ပဲရသေးတယ်เนาะအခုလောဆယ် android ပဲရသေးတယ်ဒါပေမဲ့iOS ကလည်း pilot run စနေပြီအရောက်တရာထင်တယ်အရောက်တရာစပြီ iOS ကိုလည်း run နေဆိုတော့ဒါ iOS ရသွားရင်တော့ iOS ကိုသုံးဖို့စောင့်နေရလူရှိတယ်ကျွန်တော်လည်းသိတယ်အဲတော်တော်များများစောင့်နေကြတယ်ဆိုတော့အခု android ရှိရပဲရသေးတဲ့အချိန်မှာ android သုံးကျင်တဲ့လူတွေဆိုရင်တော့ကျွန်တော်အနေနဲ့တနေ့ကိုအဆယ်ယောက်ဆန်ငါးယောက်လောက်အကောင့်အလောက်လောက်ကိုကျွန်တော် activation code ယူပေးလို့ရတယ်။ဒါကအဲ့ဒီ activation code ယူရဲ့အပိုင်းပေါ့နော်။ activation code ကသူကအထက် activation code ကိုပတ်စံမြန်မာငွေနော်။မြန်မာငွေ1000နဲ့ဝယ်ရတယ်။ဆိုအဲ့မြန်မာငွေ1000မြန်မာငွေ1000ကိုတော့အဲ့နေ့မှာပေါက်တဲ့ပေါက်ဈေးကိုပေးရမှာပေါ့နော်။ဆိုအဲ့ energy pay ကသူကြေညာလိမ့်မယ်။အဲ့ဒီထဲမှာသူ3000ကိုသူဖြတ်ယူထားတယ်။3000ကဒါအကောင့်ဖွင့်တဲ့အခြေပေါ့။ပြင် 9000 ကိုရဲ့အဲ့ wallet ထဲကိုထည့်ပေးလိုက်ဒါအကောင့်ဖွင့်တာဆိုရင်ပတ်စံထည့်တာကတော့ပတ်စံထည့်တာကပတ်စံထည့်ရတယ်ထုတ်တဲ့အပိုင်းကိုကျွန်တော်အဲဆက်ပြီးပြောပြပေးမယ်ပတ်စံထည့်တာကတော့ limit မရှိဘူးဘယ်လိုမှထားပါတော့ဥမာဒီထဲကို3000ထည့်ခြင်းလည်းရတယ်3500ထည့်ခြင်းလည်းရတယ်3000ထည့်ခြင်းလည်းရတယ်ပတ်စံပြန်ထုတ်ရင်တော့ energy pay က limit ရှိတယ်အဲကျွန်တော်နားလည်တာဘာကြောင့်သူတို့ limit ထားရတာလဲဆိုတော့ကျွန်တော်ဒီပတ်စံ flow ကိုစဉ်းစားရင်ပတ်စံ flow ကိုကျွန်တော်စဉ်းစားရင်တရားရောက်ကလာပြီးတော့DMMK တွေကိုဥပမာထားပါတော့ထိုင်းကနေဘတ်နဲ့ပြောင်းပြီးတော့ DMMK တွေထည့်သွားတယ်နော်ဘတ်တွေပေးသွားတယ် DMMK တွေသူကယူသွားတယ်အဲ့ဒါမှပြီးပြီးတော့ဒါတစ်ခါသွားပြီးတော့ဘယ်မှာသွားပြီးတော့ဆိုစင်ကာပူကိုသွားပြီးတော့ SGD တွေကို DMMK ကနေပြန်ထုတ်သွားမယ်ဆိုရင်ဒါဆီလုံးဝဟိုဘယ်လိုပြောမလဲဘန်ဒီလေပတ်သလိုဖြစ်သွားပြီကွာဒါ NUG back ကကြတော့ဒီ back ထည့်ထားတဲ့ပတ်စံအမောက်အများကြီးကိုသူ့အနေနဲ့ SGD ကိုပြန်ပြောင်းဖို့အတွက်ဆိုရင်မလွယ်ဘူးလေနောက်ပြီးတော့အဲ့အတွက် service charges တွေလည်းအများကြီးရှိလာနိုင်တယ်ဆိုတော့အဲ့လိုမျိုးမလုပ်အဲ့လိုမျိုးဒီငွေ transport လုပ်တဲ့လူတွေမလုပ်နိုင်အောင်လို့လောလောဆယ်တားထားသေးတဲ့ဟာလို့ကျွန်တော်မြင်တယ်ဆိုတော့အဲ့ဒါကတော့သူတို့တဖြည်းဖြည်းနဲ့ capacity ကောင်းလာရင်နောက်ပိုင်းမှာတော့ဖွင့်လာမယ့်ဟာပေါ့နော်အခုလောလောဆယ်တော့မရသေးဘူးဘယ်လိုလဲမရသေးဘူးဆိုတာဘာလဲဆိုတော့ကိုက DMMK လိုချင်တော့ထည့်လို့ရတယ်ဒါပေမဲ့အဲ့ DMMK တွေကို currency တစ်ခုခုကိုပြန်ထုတ်မယ်ဆိုလို့ရှင်တော့အဲ့ DMMK လိုချင်တဲ့လူတွေလိုက်ရှာရတာများတယ်ဒါမှမဟုတ်အဲ့ကိုဝယ်တဲ့ agent မှာရှိသလောက် amount တော့ရလိမ့်မယ် NUG payback ကနေပြန်လုပ်ပြီးတာတော့ limit ကတော်တော်နည်းတယ်တစ်ပတ်မှာ30-20ပို့လောက်ပဲရှိတယ်ဆိုတော့အဲ့ဟာနဲ့ပတ်သက်ပြီးတော့ကျွန်တော်ကူညီနိုင်တာတော့တိတ်မရှိဘူးလောလောဆယ်ပေါ့နော်ကျွန်တော်အတန်းနှစ်ထပ်ဖြစ်နေโอเคဆိုတော့ဒီ
ကိုယ့်ရဲ့ USDT ကိုခရစ်ပတိုပေါ့နော်ခရစ်ပတိုကိုအဲ DMMK ပြောင်းကျင်တယ်ဆိုတော့ကျွန်တော်ကူညီပေးနိုင်တယ်အဲ့မှာတော့ limit မရှိဘူးပြောင်းပြန်ပြန်လုပ်မယ်ဆိုရင်တော့ limit ရှိတယ်နော်တန်း limit ပြန်ပြောဆို limit ရှိဆိုတော့ဒီတစ်ပတ်မှာဒါပါတော့တယောက်လောက်ပဲကျွန်တော်ကူညီပေးနိုင်ပေါ့မောင်များရင်များသလိုပေါ့နော်နေရင်တော့ကိစ္စမရှိပါဘူးနေရင်တော့လည်းရနိုင်ပါသေးတယ်နော် Okay so ဘလို့ကျွန်တော်ဘလို့အခြေအနေတွေမှာခို့အတွက်ဒါအကျိုးရှိနိုင်မလဲစစောကပတ်စံများတဲ့လူပေါ့နော်ပတ်စံများတဲ့လူဆိုတော့ဥပမာကိုကKBZ banking နဲ့မှာဟိုစစောမနေ့ဒီနေ့မနေ့ရအောင်မဟုတ်ဒီနေ့မှာဖြစ်သွားတဲ့ case လိုမျိုး3,900လောက်1,000လောက်ရှိတဲ့လူတွေအတွက်ကတော့ကျွန်တော်အမြင်ပဲကျွန်တော်ပြောတော့ကျွန်တော်လောက်ထားတဲ့ပုံစံပေါ့အဲ့ဒါတွေကိုတော့ DMMK ရွှေ့ထားတင်လားဆိုတော့ကျွန်တော်ကတော့ရွှေ့ထားတင်တယ်လို့မမြင်ဘူးတိချက်အချက်အဓိကအချက်ကဘာဖြစ်လို့လဲဆိုတော့ DMMK ကလည်း MMK ပဲမဟုတ်လို့ MMK ရဲ့ value ကလောလောဆယ်တော့တက်နေတယ်ဟုတ်တယ်လောလောဆယ်တော့3,000ကနေ3,000အောက်လဲခဏဆင်းရင်ဆင်းလိမ့်မယ်ဒါပေမဲ့ရေရှိမှာတော့ဒီကောင်ကပြန်တက်လာမယ်ဟာလို့ကျွန်တော်မြင်တယ်အဲ့တော့ဒီလိုပတ်စံအများကြီးကို MMK အနေနဲ့ထားတာကိုယ့်အတွက်လုံခြုံမှုမရှိလို့ကျွန်တော်မြင်တော့ကျွန်တော်တော့မထားဘူးပေါ့နော်ဒါပေမဲ့ကျွန်တော်မှ KP မသုံးတော့ဘူးမြန်မာ banking တွေကိုတက်နိုင်တယ်လို့မသုံးတော့ဘူးအဲ့အစားကိုကျွန်တော်ဘာအစားထိုးသုံးမလဲဆိုတော့ NUG Pay ကိုအစားထိုးပြီးသုံးတော့မယ်ဆိုတော့ဒီထဲမှာဘလောက်ကျွန်တော်အနေနဲ့ပြောရင်တော့ဘလောက်လဲဆိုတော့3ငနဲ့နည်းနည်းပေါ့နော်ဟို5သိန်း10သိန်းလောက်ပဲထည့်ပြီးတော့သုံးတဲ့ဟာဖြစ်လာလိမ့်မယ်လို့ကျွန်တော်မြင်တယ်ဆိုတော့ဒါကကိုရဲ့ကိုလုံးတဲ့အလုံးနဲ့ကိုဘာဆက်လို့အောင်မလဲဆိုတာ ਨੇ စဉ်းစားရမယ်အပိုင်းပေါ့နော်ကိုကပတ်စံတင်ထားခြင်းတဲ့လူပေါ့နော်ပတ်စံတင်ထားခြင်းတဲ့လူဆိုတော့ကျွန်တော်အမြင်ပြောရင်တော့ဒါမြန်မာဘဏ်ကလည်းအဆင်မပြေဘူး NUG Pay ကိုလည်းကျွန်တော်ရေရှည်အတွက်ဆိုတော့ recommend မလုပ်ဘူးဒါပေမဲ့ရေတိုကိုကသုံးဖို့တယောက်နဲ့တယောက်ပေးဖို့အတွက်ဆိုရင်တော့ NUG Pay ကအဆင်ပြေ online shop တွေမှာလည်း NUG Pay နဲ့ရလိုက်ဟာတွေတဖြည်းဖြည်းနဲ့တော့များလာနိုင်တယ်အခုလောလောဆယ်တော့သူသဖြင့် local base တွေကလက်ခံမယ်လို့တရားဝင်ပြောပြီးတော့လုံးလို့ရတာမရှိဘူးသူသဖြင့် physical တွေကဘလို့မှမဖြစ်နိုင်ဘူးဥပမာကိုကဟိုပစ္စည်းရောင်းတယ်ကွာပစ္စည်းရောင်းတာကို energy ပေးနေလက်ခံတယ်ကိုကြီးညာလိုက်တာနဲ့ကိုယ့်ရဲ့ဆိုင်ကြီးက base ကြီးကရှိနေရလေဆိုအဲ့လိုကြီးညာပြီးရတယ်နောက်နေကြရေရရောက်လာမှာပဲကျွန်တော်မြင်ရတော့ဆိုအဲ့အရာကတော့မဖြစ်နိုင်ဘူးအထူးသဖြင့်မြို့ကြီးတွေရန်ကုန်မန္တလေးတော့မဖြစ်နိုင်ဘူးဟိုကျော်လွတ်မြောက်နေပြီဆိုတော့တမျိုးပေါ့ဆိုအဲ့ဒါကကိုယ့်အတွက်ကျွန်တော်ထင်တယ်ဒီနားထောင်နေလူတော်တော်များများလဲမြို့ကြီးကလူကြီးဖြစ်ဖို့များတယ်အဲ့တော့ကိုသုံးနိုင်တဲ့ပြန်သုံးဖို့ရမယ့်အခွင့်အရေးကတော်တော်နည်းလိမ့်မယ် DMMK ပြန်သုံးရဘလို့နေရာတွေများမှာပဲအသုံးဝင်မလဲဆိုတော့ကိုကို trace လိုက်လို့လွေးလိုက်လို့ပြဿနာတက်မဲ့ဟာတွေဥပမာကိုကတော်လိုင်းရေးအတွက်လှူခြင်းတယ်အဲ့ဒါမျိုးဆိုတော့တော်တော်အတုံးဝင်လိမ့်မယ်လှူတာတွေပါရင်ဆိုတော့ဒီရပဲသွားတင်တယ်အဲ့တော့ကျွန်တော်အခုလောလောဆယ်ကို့မှာနော်ဒီကို့မှာမြန်မာငွေရှိတယ်အဲ့မြန်မာငွေရှိရဆိုရင်ကျွန်တော်ကူညီပေးနိုင်တဲ့ပုံကတော့မြန်မာငွေတူ DMMK တိုက်ဖြစ်မနေဘူးနော်ကို့မှာ MMK ရှိရတာကို့ MMK ကကြိုက်တဲ့ဘန်ထဲမှာရှိမြန်မာဘန်ထဲမှာရှိအရင်ဆုံးတော့ကိုကအဲ့ဒါကိုခရစ်ပတိုတစ်ခုခုကိုကျွန်တော်ကူညီပေးစီခြင်းလေဆိုတော့ခရစ်ပတိုတစ်ခုခုကိုအရင်ပြောင်းရမယ်။ဘာလို့ကျွန်တော်ကဒီဘက်အပိုင်းကိုပဲကူညီပေးလို့ရတယ်။ကျွန်တော်ကိုယ်တိုင်လည်းမြန်မာငွေကနေဒီခရစ်ပတိုပြောင်းတဲ့ဟာကို save ဖြစ်တဲ့နည်းလမ်းကျွန်တော်မှမရှိဘူး။ပထမငကိုတော့ P2P ရှိတယ်လေ။ငကိုတော့ဆိုမအခုလည်းရှိရရှိပါသေးတယ် P2P ကကျွန်တော် P2P ကိုဟိုအတက်နိုင်ဆုံးကို trace လိုက်လို့မရတဲ့ပုံစံမျိုးပြောင်းပြီးတော့သုံးထားအတက်နိုင်ဆုံးပေါ့နော်ဒါပေမဲ့လည်းမရတော့မရပါဘူးတချို့အခြေအနေတွေမှာတော့ပုံစံဘီတူဘီမှာသုံးတယ်ဆိုတော့အဓိကတော့ကိုယ့်ရဲ့တစ်ဖက်ကလူကိုရွေးရတာကိုယ့်ရဲ့တစ်ဖက်ကလူကဘယ်လိုလူလဲဆိုတော့ရွေးရအခုစကားစရဲ့လုံနေတဲ့ပုံစံကိုယ့်ရဲ့တစ်ဖက်ကလူကကိုယ့်လူသူ့လူပဲလုံနေအောင်တော့သူတို့ဘက်မှာ transition များတယ်ဆိုရင်သူအဲ့ကောင်လိုက်မှာပဲနောက်အချိန်ကြာလာတာနဲ့အမျှ transition တွေအကုန်လုံးကို trace လိုက်လိုက်ရင်အားလုံးကလွတ်နေဖို့လဲခက်တယ်ဆိုတော့ P2P ကတော်တော်ကိုပူပူကျက်လာတဲ့ဟာဖြစ်နေတယ် P2P မှာမဟုတ်ဘူးကွနော်ဒီကျောက်ခရစ်ပတိုအယောင်အဝယ်ကွာပူပူကျက်လာတယ် P2P လုံးဝမသုံးမဲနဲ့အပြင်မှာ group ဖွဲ့ပြီးတော့လုံးတော့သူတို့ရဲ့ transition များတယ်ဆိုရင်များတယ်လို့တော့ပေါ်မှာပဲအဲ့တော့အတက်နိုင်ဆုံးဟို low profile ဖြစ်ပြီးတော့ဟိုကိုယ့်လူလူတေချာတဲ့လူတွေဂျားထဲမှာ diverse ဖြစ်အောင်လုပ်ထားတာအကောင်းဆုံးဖြစ်လိမ့်မယ်နောက်တစ်ချက်ကတော့နိုင်ငံခြားတငယ်ချင်းတွေနိုင်ငံခြားတငယ်ချင်းတွေကမြန်မာပြည်ကိုငွေပြန်လွှဲတဲ့အခါမှာကိုကအဲ့ chance ကိုရအောင်ယူပြီးတော့လုပ်ပေးနိုင်လဲမစိုးလို့ကျွန်တော်ထင်တယ်နိုင်ငံခြားလူတွေငွေလွှဲတဲ့အခါမှာကိုကအဲ့လူတွေကိုနိုင်ငံခြားလူတွေက crypto ဝယ်ရတော်တော်လွယ်ဟ
ကိုရီးယားကိုရီးယားတော့တိတ်မလွယ်ဘူးထင်တယ်နော်ထိုင်းဆိုလည်းလွယ်တယ်ဗျာစင်ကာပူလည်းလွယ်တယ်အဲ US ဘောက်ဆိုလည်းလွယ်မယ်ထင်တယ် US ဘောက်လို့ကျွန်တော်အတားကြီးမသိဒါပေမဲ့ကျွန်တော်ပြောနေတာကိုရဲ့ MMK ကိုအတက်နိုင်ဆုံးပုံမှန်နီးမဟုတ်ဘဲနဲ့ပုံမှန်နီးဆိုဥမာ P2P မှာဟိုအလွယ်တကူဝယ်လိုက်တာမျိုးမဟုတ်ဘဲနဲ့ကိုကြည်ထားပြီးတော့ကိုနဲ့အဆင်ပြေတဲ့မာချန့်လိုမျိုးအဲ့လိုမျိုးရှာပြီးတော့ခရစ်ပတိုပြောင်းဒါကဒီအချက်မှလည်းကျွန်တော်ထင်တယ်တော်တော်လုံခြုံသွားပြီဒါပေမဲ့ကိုကပြန်ပြီးတော့ MMK 3ရတော့မယ်ဆိုရင်တော့ DMMK ပဲ3တင်တယ်ကျွန်တော် MMK ပြန်ပြောင်းပြီးတော့3ငကိုတော့ဆိုရင်ကျွန်တော်ဒီနှစ်ခုကြားထဲမှာလဲနေရပါတော့နော် MMK ကိုခရစ်ပတို3ပြောင်းပြီးတော့3တယ်မြန်မာငွေ300ရှိရင်ဒီ MMK ပြောင်းပြီးတော့3တယ်အခုနောက်ပိုင်းတော့ကျွန်တော်စဉ်းစားလိုက်တာဒီဘက်ချောင်းကိုတက်နိုင်တဲ့လောက်ပြန်ပြောင်းတဲ့အပိုင်းကိုမထည့်တော့ဘူး TMMK ကိုပဲပြောင်းပြီးတော့တောင်းတော့ Okay ဆိုကျွန်တော်ပြောပြခြင်းတဲ့အချက်တွေကိုပြန်ပြီးတော့အချင်းချင်းရရင်မြန်မာငွေကတော့တော်တော်ကိုအန္တရာယ်များတယ်ကိုကဒီတော်လှန်ရေးကို support လုပ်တဲ့လူဖြစ်ဟုတ်ဒီဖြစ်စေမဟုတ်ဒီဖြစ်စေအန္တရာယ်များတယ်နောက်ပြီးတော့ဘို့ P2P မှာเนาะကိုလူဖြစ်တယ်ဆိုပြီးတော့လုံးတိဖြစ်တယ်မလုံးတိဖြစ်တယ်အန္တရာယ်များတယ်။ဘာဖြစ်လို့လဲဆိုတော့တို့က transition amount အနေနဲ့ကြီးပြီးလိုက်တာဖြစ်တဲ့အတွက် KBZ pay တွေမဟုတ်ဘူး KBZ banking ကိုလည်းဆက်ပြီးတော့ပိတ်နေပြီ။လိုက်ပြီး amount များအထူးသဖြင့်အဝင်အထွက်များတဲ့လူတွေကိုပိတ်တာဘယ်လိုသွားရဲဆိုတာထက်ဒီလူကတော်လှန်ရေးကိုဟို supporting လုပ်နေလားမလုပ်လဲကျွန်တော်အမြင်ပြောရင်တို့ကပိတ်လိုက်မယ်ပိတ်ပြီးတော့အဲ့လူတွေရှိရနေဟိုပြောရှင်းနေတောင်းမှာရှင်းနေတောင်းလို့စစ်လို့အစင်ပြင်းပြန်ဖွင့်ပေါ့အစင်မပြင်းဆက်ပိတ်ပေါ့အဲ့လိုပုံစံမျိုးဖြစ်ပုံများတယ်တကယ်ဟိုရန်နဲ့ဝလုံးနဲ့ရန်နေပုံမျိုးဆိုတော့အဲ့ဒါကိုကိုရှီကိုမရောက်လာသေးရင်လည်းမပေါ့ပါနဲ့ကိုရှီကိုရောက်လာနိုင်တယ်အထူးသဖြင့်ဘန်ထဲမှာပတ်ဆက်အများကြီးထားတာတော်တော်ဟိုအန်နေအများကြီးအလုပ်ဖြစ်နေတယ် NUG Pay ကိုရေရှည်အတွက်တော့ရေရှည်အတွက်ဆိုပြီးတော့ပတ်ဆက်ထည့်ပြီးတင်းတာတော့ကျွန်တော်အားမပေးဘူးဒါပေမဲ့ကျွန်တော် community တစ်ခုအနေနဲ့တယောက်ချင်းစီပေါ့နော်ကို့မှာရှိတဲ့transition တွေကိုအသေးတွေကိုစတုံးလာမယ်ဆိုရင် energy pay ရလေတဖြည်းဖြည်းနဲ့တော့လူသုံးများတဲ့ဟာဖြစ်လာလိမ့်မယ်လို့ထင်တယ်အခုလောဆယ်သူ user 1000ပြည့်သွားပြီဟိုတနေ့ကမှ post တက်လာကျွန်တော်တွေ့လိုက် user 1000ပြည့်သွားပြီကျွန်တော်အနေနဲ့ energy pay သုံးမဲ့လူတွေကိုကူညီပေးနိုင်တာ activation code ကို energy pay ကနော်တောင်းတဲ့ rate နဲ့ကျွန်တော်ရောင်းပေးနိုင်တယ်ပြီးရင် top up လုပ်တာ one direction ပေါ့နော်အစိုးရအဖွဲ့တော့မဟုတ်ပါဘူးဒီ crypto ကနေပြီးတော့เนาะ crypto ကနေပြီးတော့ MMK ကိုကျွန်တော်ကူညီပေးနိုင်တယ်။ကြောင်းပြန်ပြန်မယ်ဆိုတော့ကျွန်တော် limited ဖြစ်တယ်เนาะလူတိုင်းကျွန်တော်ကိုလဲရှင်တဲ့လူအထူးအမောက်များတဲ့လူတွေသိန်း50ဘူးသိန်း100ဘူးမလုပ်ကျွန်တော်ကူညီပေးလို့မရဘူး။မရှိလို့ကျွန်တော်အလက်ထဲမှာပြန်လဲဖို့လေ။ဆိုတော့ဒါလည်းဟို demand နဲ့တော့ဆိုင်တာပေါ့ demand ကအရန်ဒီတစ်ဖက်ကအရန်များနေတော့တော်လဲသွားမှာပေါ့အခု loss ရဲ့မှာကျွန်တော်စကူဆိုကျွန်တော်ကိုရှိလာအကူကြီးတောင်းတဲ့လူတွေကတသိန်း၅သိန်း၁၀သိန်းလောက်ပဲရှိသေးတယ်။ဆိုတော့များရင်တော့ကျွန်တော်ကူညီပေးလို့ရတယ်။ပြီးရင်ကိုယ့်ရဲ့ပတ်စံသိန်းတဲ့ပုံစံကိုယ့်ရဲ့ပတ်စံသိန်းတဲ့ပုံစံကတော့ရေရှည်အတွက်ဆိုရင်တော့ crypto ပြောင်းသိန်းတာအကောင်းဆုံးပဲ။အဲနောက်ပြီးတော့ကျွန်တော် community တစ်ခုအနေနဲ့တယောက်နဲ့တယောက်ကူညီလို့ရတာတော့အသေးသုံးနေမှာ DMMK ကိုစသုံးပြီးတော့ဟိုပြောင်းလာခဲ့မယ်ဆိုရင်တော့အဓိက currency တစ်ခုအောင်မြင်လားမအောင်မြင်လားဆိုတာဘယ်နည်းအောင်သုံးနေရလဲဆိုတာအများကြီးဆိုင်နေတော့လူတွေအများကြီးကစပြီးတော့တုံးနေဆိုရင်သူကလည်းသူတွေ့လာမှာဒါပေမဲ့ကျွန်တော်ဒီနေရာမှာတခုဟိုအားလုံးကဟိုအခက်ခဲတွေ့နေတာတော့ကျွန်တော်မျိုးကြီးပြကြီးကလူတွေရဲ့ဒီ physical ကိစ္စတွေမှာဘလို့မှ NGP ကပေါ့မှာမဟုတ်ဘူးပေါ့လို့ဆိုအရန်ကိုထိလဲရှာလဲဖြစ်တဲ့နေရာတွေမဟုတ်လို့နောက်ဒီဟို crypto တို့ DMMK တို့ကရှေ့ရှောက်မှာပို့ပြီးတော့ကြက်လာဖို့ပဲကျွန်တော်မြင်တယ်။ဘာဖြစ်လို့လဲဆိုတော့စကားစာဘက်ကလည်းသူတို့ကနောက်ဆုံးထပ်တန်းနီးပါးဖြစ်နေပြီ။ဒေကန်နီးမှာလှုပ်ရှင်တိုင်းလှုပ်သွားမှာပဲ။အဲ့တော့ကိုယ့်ရဲ့ security ကိုအတက်နိုင်ဆုံး key site ကြပါ။မြန်မာငွေလက်ထဲမှာရှိနေရင်တော့တော်တော်အန္တရာယ်များလို့ကျွန်တော်ထင်တယ်။ပြီးတော့အကူအညီလို့တော့ကျွန်တော်အချိန်မီ message ပို့လို့ရပါတယ်။ reply တော့နေတယ်ဒါပေမဲ့ကျွန်တော်လူတိုင်းကို reply ပြန်ပေးပါတယ်။ဟုတ်ကဲ့။ကျွန်တော်ပြောချင်တာတော့ဒီလောက်ပါပဲဆွေးနွေးချင်တဲ့လူတွေစပြီးတော့ဆွေးနွေးလို့ရပါပြီ